ရန်ကုန်တိုင်းဒေသကြီးအတွင်း2019ခုနှစ်ဇန်နဝါရီလကနေစက်တင်ဘာလကုန်အထိမူရစီဝါအမှုပေါင်း800ကျော်ဖမ်းဆီးရမိခဲ့ပြီးတရားခံ1900ကျော်ကိုဖမ်းဆီးနိုင်ခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးဘူမူကြီးအောင်စိုးမိုးကပြောပါရတယ်။အောက်တိုဘာ1ရက်ကရန်ကုန်မြို့မူရပြတိုင်းမှာပြုလုပ်တဲ့53နှစ်မြောက်မြန်မာနိုင်ငံရဲတပ်ဖွဲ့ဤအခမ်းအနားမှာဘူမူကြီးအောင်စိုးမိုးကအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတပ်ဖွဲ့အနေနဲ့ဝိဇေဝါတာစီအနေနဲ့လုပ်ငန်းတွေကိုဆောင်ရွက်တဲ့အခါမှာ2019ခုနှစ်အတွင်းမှာအမှုပေါင်း824ခုတရားခံ1936ခုဖမ်းဆီးအရေးယူနိုင်တာကိုတွေ့ရပြီးဇွန်လ26ရက်နေ့မှာကြာရောက်တဲ့အပြည်ပြည်ဆိုင်ရာမူရစီဝါလဲဆုံးသွားမှုတရားမဝင်ရောင်းဝယ်မှုတိုက်ဖြတ်ရင်းတွေထိမှန်ဖြစ်ဖမ်းဆီးရမိခဲ့တဲ့ဝိဇေဝါ25မျိုးကိုတန်ဖိုးအနေနဲ့အမေရိကန်ဒေါ်လာ128သန်းကျော်မြန်မာငွေအပြင်ကျပ်196ဘီလီယံကျော်မီးရှို့ဖျက်ဆီးနိုင်ခဲ့တာကိုတွေ့ရှိရတဲ့အတွက်ရောင်းတိုင်းဒေသရဲတပ်ဖွဲ့အနေနဲ့ဝိဇေဝါတားဆီးနေနေရမှာတက်တက်ကြွကြွပါဝင်ဆောင်ရွက်ခဲ့တာကိုတွေ့ရပါတယ်လက်ရှိလူငယ်တို့အတွင်းမှာမူရစီဝါတုံးဆဲမှုမြင့်တက်လာသလိုမူရစီဝါနဲ့ဆက်ဆက်တဲ့မှုကင်းဖြစ်ပွားမှုတွေကလည်းမြင့်တက်လာတဲ့အတွက်မူရစီဝါတိုက်ဖြတ်ရေးကိုဆောင်ရွက်ရမှာကဏ္ဍပေါင်းစုံကပါဝင်ဖို့လိုအပ်ပြီးတားဆီးနေနေရေးလုပ်ငန်းသာမကပဲတစ်ဖက်ကလည်းပြည်သူ့ကျန်းမာရေးဖွံ့ဖြိုးရေးလူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးတို့ကိုတပြိုင်နက်တည်းဆောင်ရွက်ပေးဖို့လိုတယ်လို့ဗိုလ်မှူးကြီးအောင်စိုးမိုးကပြောကြားခဲ့ပါတယ်။အဲဒီနောက်မြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်အောင်ဝင်းဦးကပေးပို့တဲ့သဝင်လာကိုရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှရဲမှုချုပ်ဝင်းနိုင်ကဖတ်ကြားခဲ့ပါတယ်။အဲဒီသဝင်လာထဲမှာမူရစ်စေဝါတိုက်ဖြတ်ရေးစီစဉ်ရေးတွေကိုစဉ်ဆက်မပြတ်ဖော်ဆောင်ရမှာဖြစ်ပြီးမူရစ်စေဝါအန္တရာယ်များတဲ့ဒေသတွေမှာဦးစားပေးဆောင်ရွက်သွားရမှာဖြစ်တယ်လို့ဖော်ပြထားပါတယ်။မူရစ်စေဝါတာစီနေနေရဲ့သူစီစဉ်ရေးများကိုစဉ်ဆက်မပြတ်ဖော်ဆောင်ပြီးမူရစ်စေဝါအန္တရာယ်များပြတဲ့ဒေသတွေကိုသတ်မှတ်ရွေးချယ်လေ့ထားဖော်ထုတ်လို့မူရစ်စေဝါထုတ်လုပ်တဲ့ပြည်ရင်းများတိကိုပါသူခွင့်နိုင်အောင်ဆောသွားကြလို့ပြောကြားလို့ပါမူရစီဝါပြဿနာကိုကံပြည့်ဖြစ်ရှင်ရမှာစီဝါရေးလူမှုရေးကျန်းမာရေးပညာရေးကဏ္ဍများကိုပါထက်ထွင်စဉ်းစားဖို့လိုအပ်တယ်လိုအပ်တယ်ပဲမူရစ်ဘူဖွဲ့အနေနဲ့အစိုးရလူမှုအခြေပြုဖွဲ့စည်းများအစိုးရမဟုတ်သောဖွဲ့စည်းများနဲ့ပူးပေါင်းပြီးသိပညာပေးလုပ်ငန်းစဉ်များကိုထိရောက်အောင်ကြေကြေမြတ်မြတ်အကောင့်တွေပေါ်ဆောသွားမှာပဲဖြစ်ပါ53နှစ်မြောက်မြန်မာနိုင်ငံရဲတပ်ဖွဲ့ဤအခမ်းအနားမှာမူရင်းအမှုတွေပါဝင်အခြားအမှုတွေကိုဖော်ထုတ်ဖန်ဆီးနိုင်ခဲ့တဲ့အတွက်တပ်ဖွဲ့အသီးသီးကတပ်ဖွဲ့ဝင်တွေကိုလည်းဂုဏ်ပြုဆုတွေပေးရချင်းမြင်ခဲ့ပါတယ်။ဒီသတင်းကိုစံထွက်ညူပြူကတရားစိုးလင်ကပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ။